လိုအပ်ချက်နေနဲ့ကြည့်ရမယ်ဆိုရင်မတို့ရွာမှာဆိုရင်ပညာရေးပိုင်းနဲ့ဆိုင်တဲ့ဥမာဆိုရင်ပညာရေးမှာဆိုရင်ညီမတို့တိုင်းရင်းသားတွေဖြစ်တဲ့အတွက်ဟိုမွန်စာအထီးကညီမတို့ငယ်ငယ်ကဆိုရင်ခက်ခဲဖြစ်တယ်အဲ့လိုမျိုးညီမတို့ဗမာစကားနားမလဲဘူးအာစာတင်ရတာခက်ခဲရမ်းဖြစ်တယ်ပြီးတော့ဆရာမပြောတာဒါတော့မှနားမလဲအာအစိုးရကြားမှာဆိုရင်ညီမတို့ဗာလဲမွန်စာကိုထည့်ပေးချင်တယ်အာညတော့ clone တော့မာတီမကကွမ်းမွန်ဘူးခေါ်ဒွန်ဘူးဈေးဟဲဟာတုန်ကဘလိုင်းကလေးကောမကလှဟာကမွန်တော့နေမွန်ဒီနေမွန်ဒီပုံမကရတဲ့ညကမာတီပုံမကတာဥပလှဟီမွန်ဘူးဘူးတိတ်ခုခုရင်တို့ရွေးကောက်ပွဲမွန်ရင်မရောက်ခင်ကတော့လက်စီယုံဟာကြတယ်ပေါ့နော်တို့လောက်ပေးကြမှာပေါ့အကလုံးဖြူဖြူအောင်မစီပွားရေးရောအလောက်ကိုင်းနေရောအကျမ်းမရေးတွေအကလုံးခွတင်းမလို့တို့တို့လာပြီးတော့စီယုံဟာကြတယ်ပေါ့ဘာသာယူရမယ်ဆိုတော့မသိသေးဘူးတို့ယူလိုက်လို့ရှိရင်နောက်ပြုံးတို့ပဲခွတင်းဝါတဲ့တို့ပြည်သူတို့ကြည့်ရမှာမဟုတ်ဘူးဟုတ်တယ်လေတို့မကြည့်ဘူးတို့လူနဲ့တို့ပဲတို့ခွတင်းလိုက်ကြရတယ်နောက်ပြုံးဒီဆင်းရဲတဲ့လူတွေပဲဒုက္ခဖြစ်ဥမာအထက်ကပတ်ဆံဝေတယ်လို့ပြောရတာဟုတ်လားတကယ်ဆင်းရဲတဲ့လူတွေမရအောင်ဒီရပြီးတဲ့လူပေးပြီးပေးပြန်ပေးပြီးပေးပြန်မျိုးပဲဟုတ်လားမမအိမ်ကြီးခွန်င်းဦးနေမဘလို့ပြောမှမြေမဲ့တွေပေါ့ကျူးတွေတမားတွေတိုက်တော့မရှိဘူးအိမ်ဆယ်လုံးကြကြောလာမပေးဘူးသူတို့ဒီဟိုနဲ့ကြမျိုးမျိုးနယ်အနေနဲ့ပြောရမှာဆိုကြမျိုးမျိုးနယ်အနေနဲ့တည်တည်ငြိမ်ငြိမ်ဖြစ်ဖို့เนาะအလောက်ကိုင်းလေရရှိဖို့အချုပ်ရေးဆိုင်ရာဟိုနဲ့မြက်မြတ်တတရှိဖို့လိုတာပေါ့เนาะအစိုးရကဘယ်လိုပြောရမလဲအစိုးရကဘယ်လိုပြောမလဲသူတော့ဘယ်ပါတီနိုင်မှလည်းမသိသေးဘူးလေနိုင်တဲ့ပါတီကဘယ်ဦးစားပို့ရင်းရမှာပေါ့ပြောလို့ရမှာပေါ့တို့တက်စီသမားအနေနဲ့တော့ပုံမှန်အလောက်ပဲလောက်အောင်ပေါ့တို့ကတော့တို့နိုင်ငံရေးလောက်တို့လောက်မှာပေါ့